ကျွန်တော်မြို့သမီးများမှရေးသားပေးဖို့တော့နားလည်ရန်ဝတ်တရင်စကားဂျူလိုင်လ5ရက်ထူအဝါရောင်ပန်းကလေးထူကြောင့်လှူဆောင်တော်သူတို့ကိုစပါးရေးစေခြင်းငါဆေလွတ်တော်မူမိအကြောင်းစပါးရှင်ကိုဆုတောင်းကြလောဟုတပည့်တော်တို့အားမိန့်တော်မူ၏ရှင်မတဲ့အခန်းကြီး9အငယ်36ခရစ်တော်မိန့်ကြားခဲ့သောပုံပြင်များစွာနှင့်မျိုးစေ့ကျဲတော်လေသမားမတဲ့အခန်းကြီး73ပုံပြင်ထဲ၌မျိုးစေ့အချိုလမ်းပေးတွင်ကြပါသည်အချို့မှာမူဆု
တငယ်ချင်းများသည်ဂရမန်နန်တွင်တွားရောက်နေထိုင်ခဲ့ပါသည်ခြံစည်းရိုးတောင်တနေရာ၌ရွှေဝါရောင်ပန်းကလေးများပွင့်လန်းနေသည်ကိုတွေ့ရပါသည်လှလိုက်တဲ့ပန်းကလေးတွေဟုကျွန်ုပ်ချီးကျူးလိုက်ပါသည်တငယ်ချင်းကကျွန်ုပ်ကိုခတ်ရင်ခွပေးပြီးတွားနှုတ်ယူခဲ့ရန်ပြောခဲ့ပါသည်ကျွန်ုပ်လည်းအပြင်လေးကိုနှုတ်ယူခဲ့ပြီးအင်ရှိတွင်စိုက်ထားလိုက်ပါသည်နှစ်ပေါင်းများစွာကြာခဲ့တော်လဲထူအဝါရောင်ပန်းကလေးများသည်ခြံထဲတွင်လှပစွာပွင့်လန်းနေဆဲဖြစ်ပါသည်မူလအပင်မှရလာသောမျိုးစိတ်များကိုခြံပတ်လည်၌ကျွန်ုပ်ရှောက်ကျဲခဲ့ပါသည်ယခုအချိန်မှာကြောက်စရစ်ခင်းထားသောလမ်းတစ်လျှောက်၌ပန်းကလေးများဖြင့်လှပနေပါသည်ဤကဲ့သို့သောပြူကျဲခြင်းလုပ်ငန်းစဉ်ကိုအချိန်ပေါင်းများစွာကျွန်ုပ်လုပ်ခဲ့ပါသည်လိုပင်ပန်းဒေးစီပန်းချင်ပုံနှင့်တခြားပန်းအမျိုးပေါင်းများစွာဤမျိုးစိတ်များကိုခြံထဲတွင်ကျဲထားခြင်းဖြင့်ပန်းပေါင်းစုံလှပစွာပွင့်လန်းနေသည်ကိုတွေ့ရပါသည်တချို့အပြင်များမှမူကြီးထွားလာရန်နှင့်ပန်းပွင့်ရန်နှစ်ပေါင်းများစွာစောင့်ရပါသည်တချို့မျိုးစိတ်များမှမျိုးစိတ်များသည်လည်းပြန်လည်ပေါက်လာခြင်းမရှိတော့ပါကျွန်ုပ်ကျဲလိုက်သောမျိုးစိတ်တိုင်းသည်အန်ဒရီနဲ့ရင်ဆိုင်ခဲ့ရပါသည်အစေအစံကြိုက်သောစာကလေးများကျွတ်ကလေးများအတွေ့အစေစားတော့ပွဲတော်ကြီးဖြစ်ခဲ့ပါသည်ထူအကောင်ကလေးများကိုဖမ်းနိုင်ရန်ကြိုးစားခဲ့တော်လဲတန်မှန်သောအပင်များအောက်မှသူတို့ထွက်ပြေးလွတ်မြောက်ခဲ့ကြပါသည်ကျွန်ုပ်နှင့်ကျွန်ုပ်ဆုံတွေ့ခဲ့သောသူတဦးစီရသက်တာ၌ဖျားသခင်၏လုပ်ငန်းသည်လည်းဤအစီအစဉ်အတိုင်းဖြစ်မည်ဟုကျွန်ုပ်ထင်ပါသည်ဧည့်သည်တို့နှင့်စကားပြောခြင်းမှထွက်ပေါ်လာသောသူ၏မှတ်ချက်ကျွန်ုပ်အိမ်ပရင်းပေါ်မှလှမ်းမြင်ရသောမြင်ကွင်းသူမဟုတ်တွေးခေါ်မှုကိုလှုံ့ဆော်ပေးသောဝတ်ပြုခြင်းကိုပေါင်းစည်းပြီးကဘာကြီးနှင့်ဆိုင်သောကျွန်ုပ်တို့ခံယူချက်ကိုပုံဖော်သွင်းပေးထားပါသည်ကျွန်ုပ်ပေါင်းတင်ဆက်ဆံသောသူ၏ပင်ကိုယ်လက္ခဏာများကိုပုံသွင်းပေးလျက်ရှိနေသည်ကိုထူရွှေဝါရောင်ပန်းကလေးများကကျွန်ုပ်အားသတိပေးပါသည်ကျွန်ုပ်၏အပြောအဆိုအပြုအမူများသည်တပတ်သူ၌အကျိုးသက်ရောက်မှုရှိပြီးတစ်ချိန်ချိန်မှာနိုင်ငံတော်အတွက်ဝိငင်ရိတ်သိမ်းနိုင်ပြီဖြစ်ကြောင်းလဲကျွန်ုပ်ကိုအမှတ်ရစေပါသည်မိရိမျိုးစေ့ပေါ့မေကိုကျွန်ုပ်ဆုံးဖြတ်ရန်မလိုပါကျွန်ုပ်ဤတာဝန်မှာစိုက်ပျိုးရမည်ရေလောင်းပေးရမည်စောင့်ကြည့်နေရမည်ဖြစ်ပါသည်ကြံသောအရာများကိုဖျားသခင်ကယူဆိုင်တော်မူပါလိမ့်မည်ဖက်တီရှာကေဖီတာတင်ပြထားပါသည်